Hello Myanmar ako chana video Timothy ne patta bi pya pi me ako video tin nek khama dollar awam me pya de edi dollar awam ma pya am blo video tin mi twa ya male chano string address atwa alo lo twa ra so video Timothy ni ya phit lo tin lo mya paw at chana ti video ma ti sha li pya shin pya pi me phit pare pram step ni ne chano di KDA studio ta chat la bi so lo shin chano di publish yo ta chat ne lo shin chano di nya ya la me di nya ya la si chano di phat ma create ni use shi video ta chat ni twa bi chano di ma sin store da ajaw ma upload video shi video ta chat ni meပြီးကျွန်တော်တင်မဲ့ဗီဒီယိုကဒီအခုရဲ့ page တဲ့ဗီဒီယိုတစ်ခုကျွန်တော် download ဆိုပြီးအစမ်းတက်အနေနဲ့ကျွန်တော်တင်ပြီးဖြစ်တယ်ကျွန်တော်ဒီလို select လုပ်ပြီးမှ open နေလိုက်ပါမယ် Okay ဒီပုံစံနဲ့တော့ခဲ့ပြီဆိုရင်ကျွန်တော်ဒီမှာခဏစောင့်မယ်ဒီအောက်ကမြင်းချောင်းက 100% ပြည့်ပြီဆိုမှအဲ့ဒါမှကျွန်တော်ဒီလောက်သက်ချက်လောက်ပါတကယ် 100% မပြည့်မချင်းကျွန်တော်ဗီဒီယိုတော့မှဘာမှလည်းမလုပ်ပါနဲ့လုပ်ရင်တော့ရတယ်ပေါ့နော်ဒါပေမဲ့ဒီ 100% ပြည့်မလုပ်တော့မှဆိုရင်ကျွန်တော်ဗီဒီယို ranking နဲ့ရောက်တော့ဖြစ်မယ်ဒီနေရာမှာအဓိက point လေးနဲ့ပတ်သက်ပြီးကျွန်တော်ပြပြမယ်တချို့ page တွေဆိုရင် monetization အောင်ပြီးမှသူတို့တင်လိုက်တဲ့ video original video တင်လိုက်တဲ့ video တိုင်းမှာ dollar အဝယ်အောင်ဖြစ်တော့ကျွန်တော် income မရလူတွေများတဲ့အတွက်ကြောင့်မို့ပထမတော့လည်းကျွန်တော် video လေးတွေကျွန်တော်ပြပြရှင်းပြပေးတယ်ပေါ့နော်ဒါကြောင့်အခုအတွက်တီးတန့်လုပ်ပြဖြစ်တယ်ပြီးရင်ကျွန်တော်ဒီမှာအင်းဆိုကျွန်တော်ဒီမှာစာသားတစ်ခုကျွန်တော်ရေးထည့်လိုက်ပါမယ်ဒီစာသားရန်တူတော့ဖြစ်ရပေါ့နော်ဒီအခု video ဆိုတော့အခုဒီ page နဲ့သက်ဆိုင်မဲ့ video လောက်ပဲကျွန်တော်ဒီစာသားတစ်ချက်ကိုကူပြီးမှထည့်လိုက်ပါမယ်ကျွန်တော်ဒီခေါင်းစဉ်မှာစကလုံးက10လုံးလောက်ပါတယ်ဆိုအောက်မှာ12လုံး13လုံးလောက်ဖြစ်ပါစေအဲ့ဒါမှပို့ပြီးအဆင်ပြေတာပေါ့နော်ကျွန်တော်တစ်ခါလုပ်ပြပေးမယ် Okay ကျွန်တော်ဒီ decoration နဲ့ဆိုင်ကျွန်တော်ဒီခေါင်းစဉ်စာသားတူပဲစီဒီခေါင်းစဉ်တဲ့ decoration စာသားပို့ပြီးများပါစေကျွန်တော်ဒီနေ့မှာစာသားရေးထည့်တဲ့အခါမှာကျွန်တော်ဗီဒီယိုမှာပါတဲ့သက်ဆိုင်တဲ့စကလုံးပဲရေးပြီးထည့်တော့ပါပြီးလို့ရှိရင်ကျွန်တော်ဒီဗီဒီယိုကျတော့ motivation ဘာညာပါတဲ့အတွက်ကျွန်တော်ဒီမှာ hashtag ခံမှာကျွန်တော်ဒီသက်ဆိုင်တဲ့ motivation ဘာညာ select လုပ်ပြီးတော့လိုက်ရတယ်ဒါမှမဟုတ် design ထားရရတယ်ပေါ့နော်အဓိက main point ကကျွန်တော်ဗီဒီယိုတင်တဲ့အခါမှာကျွန်တော် add language ဆိုပြီးရှိရပါကျွန်တော်ဒီ language ရွေးတာမှာတော့ခင်ကျွန်တော် page မှာ original video ဘလောက်ပဲတင်နေတော့ dollar အဝယ်အောင်ဖြစ်တော့ဖြစ်တဲ့အဓိက main အရေးကြီးတယ်ကျွန်တော်မြန်မာ language ကျတော့ကျွန်တော်မြန်မာ country ရဲ့ not eligible မှာပါတဲ့အတွက်ကြောင့်မို့ကျွန်တော်တို့မြန်မာအတန်နဲ့ထိုင်းအတန်နဲ့ same to same ဖြစ်တယ်ကျွန်တော်ဒီမှာထိုင်းဆိုကျွန်တော်တစ်ချက်ရွေးပြီးတော့ရပါမယ် THAI ထိုင်းပေါ့နော်ပြီး okay ကျွန်တော်မှာ money အောင်တဲ့ page လေးရှိပါတယ်နှစ်ခုသုံးခုရှိရဲ့အခြား service ဥစ္စာတွေကအများကြီးကင်ပေးတယ်ဒါပေမဲ့ဒီနေ့မှာ Thai language ရွေးပြီးတော့အရင်အဆင်ပြေတယ်ကျွန်တော်ကျတော့ဒီလက်တွေ့ကြကြောင့်မို့ကျွန်တော်ပြပြပေးတယ်ပေါ့နော် Okay ပြီးလို့ရှိရင်ကျွန်တော်ဒီအောက်မှာ Tamil ဘာညာထည့်တော့ကြတကယ် Tamil ဘာညာမထည့်ချင်လို့ဆိုဒီ video မှာပါတဲ့ဥစ္စာပဲ select လုပ်ပြီးသွားလိုက်ပါတကယ်တော့ထည့်ချင်တဲ့ဆိုဒီမှာ upload image ဆိုရှိဒီဥစ္စာတစ်ချက်လေးမှာ Tamil ထည့်တော့ပါဒီ Tamil ထည့်တဲ့ခါမှာကျွန်တော်တစ်ခါလေးပြပြပေးမယ်ကျွန်တော်တို့ video မှာပါတဲ့ကျွန်တော်ဗီဒီယိုနဲ့တက်စတဲ့ thumbnail ထည့်တော့တချို့ရှိရဲ့ဗီဒီယိုမှာပါတဲ့ဥစ္စာတခုကျွန်တော် thumbnail မှာကျတော့ဒီကောင်မလေးချောပုံပညာတွေထည့်တော့ခင် clickbait ခေါ်တဲ့အချိန်မှာကျွန်တော်ဗီဒီယို ranking နဲ့ကျတော့နေတယ်နော် Okay ပြီးလို့ရှိရင် next တစ်ချက်ပါမယ် next တစ်ချက်တော့ဒီဆိုကျွန်တော်တစ်ချက်ဖြုတ်ပြီးမှကျွန်တော်နောက်ထပ် next တစ်ချက်သွားလိုက်ပါ next တစ်ချက်သွားပြီးဆိုကျွန်တော်ဒီမှာ add playlist ဆိုပြီးခေါ်တဲ့အတွက်ကြောင့်မို့ဒီဥစ္စာတစ်ချက်နေပြီးကျွန်တော် playlist ထည့်တော့မယ်ဒီဥစ္စာမှာ playlist မှာပါတဲ့ကျွန်တော် join ထားလိုက်မယ်တကယ်လို့ကျွန်တော် playlist လုပ်ချင်တယ်ဆိုကျွန်တော်ဒီဥစ္စာတစ်ချက်နေပြီးမှကျွန်တော်သက်ဆိုင်တဲ့ playlist လုပ်ပြီးမှကျွန်တော်ဗီဒီယိုလေးတွေ playlist နဲ့လုပ်ပြီးတော့မှဆိုရင်ကျွန်တော် follower ဗီဒီယိုကြည့်တဲ့ခါမှာကြာရင်အခုကျွန်တော် education ဘာညာကြည့်ပြီးတော့ဆိုတော့နောက်တစ်ခုနဲ့ပတ်သက်ပြီးတည်တဲ့ဒီ playlist လုပ်တော့ပို့ပြီးကောင်းတာပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီဒုတိယ step တစ်ခုမှဆိုလို့ရှိရင်ကျွန်တော်ဒီဗီဒီယိုနဲ့သက်ဆိုင်တဲ့ကျွန်တော် hashtag tag လေးကျွန်တော်ထည့်တော့ရပါမယ်ကျွန်တော်ဒီပုံစံလေးပေါ့ချက်ပြပေးမယ် Okay ဒီပုံစံလေး tag လေးထည့်တော့မယ် tag လေး50ခုထည့်တော့မယ်ထည့်လိုက်ရတယ်မထည့်လိုက်ရတာအဓိကမဟုတ်အဓိက point ကတော့ကျွန်တော်ဒီနေရာမှာဒီ add language ဆိုတဲ့နေရာမှာအဓိက point ဖြစ်တယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်နောက်အဆင့်ပြန်သွားပြီးမှ next တစ်ချက်ပြန်သွားပြီးမှ Okay အားလုံးပြီးတော့ခဲ့ပြီဆိုကျွန်တော်ဒီ publish ဆိုပြီးနေပြီးတော့မယ်ခင်ဗျခဏစမနည်းနည်းလေးဒီ publish နည်းနည်းကြာတာပေါ့နော်ပြီးလို့ရှိရင်တစ်ချက်နေတော့မယ်ဒီမှာ dollar အဝယ်ပြလိုက်မပြလာဆိုကျွန်တော်တစ်ချက်ပြပေးပါမယ်ဒါပေမဲ့ဒီ page owner မသိနားမလဲပဲနဲ့ video တင်တဲ့ခါမှာ dollar အဝယ်အောင်ပြီးတော့ပြတော့ခဲ့တာပေါ့နော်အဲ့ဒီဥစ္စာအဆင်းပြပေးတယ်တကယ်လို့ကျွန်တော် page က string address က money အောင်ထားရဲဆိုရင်တစ်ခါလေးဒီနေရာမှာအဆင်းပြမယ်တကယ်လို့ string address က money မအောင်ထားဆိုတော့ဘာမှမပြောင်းဒီကနေတော့မှာပေါ့နော်ပြီးလို့ရှိရင်ဒီမှာဆိုဒီ CC ဆိုပြတဲ့အစားကျွန်တော်ဒီ language နဲ့ကျွန်တော်ထည့်ထားတယ်ကျွန်တော်ဘယ်လိုပြောမလဲစာတန်းနဲ့သူကမကန့်ညီတဲ့အတွက်ကျွန်တော်အဲ့ဒီစာတန်းတစ်ချက်ဝင် off လုပ်လိုက်ရင်ဒီဥစ္စာအလုံးပြောမယ်ဒီဥစ္စာအဓိက mine နေတော့မရှိဘူးကျွန်တော်တို့အဓိက mine ကဒီ dollar ဖြစ်ပါတယ်ကျွန်တော် string address ကအလုပ်လုပ်တော့လဲဆိုရင် dollar အဆင့်အောင်ပြတယ်ဆိုရင်ကျွန်တော်တို့ page ကနေ unlimit ဝင်ငွေရှာတော့ရပါတယ်ခင်ဗျာနော် Okay ကျွန်တော်ဒီမှာ video အားလုံးတင်လို့ပြီးတော့ခဲ့ပြီဆိုဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင်ဘာတစ်ခုမှလည်းမပြတော့အားလုံးကပုံမှန်အတိုင်းသွားခဲ့တာပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာကိုညံလင်းအောင်ပေါ့နော်ကိုညံလင်းအောင်ဆိုရင်ကျွန်တော်ဒီကိုချက်သွားမယ်ဟုတ်တယ်ဒီဥစ္စာ pin user refresh တစ်ချက်လုပ်လိုက်ပါမယ်ဒီ video ဖြစ်တဲ့ကျွန်တော်ဒီမှာအားလုံးကြည့်တော့ရတူတယောက်ဒီမှာ like လဲပေးပြီးတော့ခဲ့ပြီကျွန်တော်ဒီပုံစံအတိုင်းတင်သွားရပါတယ်ဒီ video မှာဒီလောက်ပါပဲခင်ဗျဒီအဓိကကျွန်တော် video Timothy နဲ့ပတ်သက်ပြီးပြောပြပေးတော့ပါနော်